အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဇွတ် entertainment channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ယနေ့တင်ဆက်ပေးမှာကတော့ဆိုင်ဆရာဆရာအက္ခဆုရေးသားထားတဲ့ဒလက်ချောင်းကငပကြီးဆိုတော့ပြည့်မဲ့စရလေးပဲဖြစ်ပါတယ်ခင်ဗျာဒီစီစီလေးမစတင်ခင်လေးမှာကျွန်တော်ဇွတ် entertainment channel ကို subscribe လုပ်ပေးဖို့မေတ္တာရက်ခံတောင်းဆိုပါရစေခင်ဗျာအတတတင်းသမျှကိုလည်းမလွတ်တမ်းနားတော်တာစင်နိုင်ဖို့ subscribe ပေးမှရှိတော့ခေါင်းဆောင်လေးကိုလည်းနှိပ်ပေးတော့ပါအောင်လို့တက်မှန်တောင်းဆိုပါရစေ။ဒလက်ချောင်းကငပကြီးအချင်းက1990ဝန်းကျင်ကဖြစ်ပါတယ်။မင်းတွေကအညာသားတယောက်ပါမကူတိုင်းအတွင်းကျွရကလေးတစ်ခုမှနေထိုင်သူဖြစ်ပါလေမိဘများကစင်းရဲတီကတစ်ချောင်းဘာကြီးဖြစ်သူကကြောင်းထားပြီးတောက်တုံမရခန်းကြီးတီကတစ်ချောင်းချောင်းမင်းလွင်ကိုအောက်ပြအောက်ရသို့ခေါ်လာခဲ့ပါတော့တယ်ဘာကြီးကဖုန်းကြီးပါရန်ကုန်မြို့မှာရှိတဲ့စင်ကြီးဘုတ်တစ်ခုမှကြောင်းလေးတီထားပြီးတရင်တုံးနေထိုင်ပါတယ်မကြခင်မှာတော့ဘာကြီးဖြစ်သူကအကြမ်းမြင့်ရသလိုဖြစ်ပြီးတဲ့နောက်ချေကရံများပေးတဲ့အထွေနာမည်ကြီးသွားကကြောင်းတက်ကြီးတစ်ခုအဖြစ်တိဆောက်လိုက်တော့တယ်တနေ့မှာတော့ရွာသူပြန်ကြွရင်မင်းလွင်ကိုမြင်တဲ့အခါတနာသွားခဲ့တယ်မင်းလွင်တို့ကမောင်နှမများတာမို့မင်းလွင်ရဲ့မိဘများကိုခွန်တောင်းပြီးမင်းလွင်ကိုရန်ကုန်ခေါ်လာကကြောင်းထားပေးပါတယ်မင်းလွင်ကြောင်းတက်ရတော့ဘာကြီးရဲ့ကောင်းမှုနဲ့ပြည့်ပြည့်စုံစုံကြောင်းတက်ရတယ်နေ့တိုင်းလူရသည်ကြောင်းပရဲ့တချံကိုရောက်တော့မှဘာကြီးနဲ့အတူရွာကိုပြန်ပြစ်ကြတယ်အခုဆိုကြောင်းတက်ရတာမှာ၃နှစ်ပင်ကြော်ခဲ့ပြီဖြစ်တာကြောင့်အထက်တန်းကြောင်းသားကြီးဖြစ်နေခဲ့ပါပြီကျောင်းတည့်ရင်အခေဆုံးတငယ်ချင်းတယောက်ရခဲ့ပါတယ်သူ့နာမည်ကမိုးညူပါမိုးညူကအေရီတိုင်းကြီးရွာလေးတရွာမှာဖြစ်ပါတယ်သူကတော့ရန်ကုန်ရှိဆွေမျိုးအိမ်မှာတဲခိုကကျောင်းလာတက်ချင်းမှာမိုးညူတို့မှာအတန်အသင့်ချမ်းသာတယ်တစ်မျိုးလုံးရေလုံငန်းလုပ်ကြံကြတယ်မိုးညူရွာကပြန်လာရင်ငချောင်းများငပီများအမေလို့လို့ပါလာတတ်တယ်မင်းလွင်နဲ့ရင်းနှီးတာကြောင့်ကျောင်းစင်ပြီးတာနဲ့မင်းလွင်တို့ဘုံကျောင်းမှာအတူတူစောကစားဖြစ်ကြတယ်အလုံးများဝိုင်းကူလှုပ်ပေးဖြစ်တယ်ထိုနှစ်ကကိုရန်ဆောင်ပွဲဖြစ်ပြီးတဲ့နှစ်ပါမွန်ညူကလွေချောင်းပည့်ရဲ့တကြံအပြီးမှာမင်းလွင်အားသူတို့ရွာကိုလာလည်စေချင်ပါတယ်မင်းလွင်ကဘာကြီးဖုန်းကြီးကိုခွင့်ပန်တဲ့အခါဘာကြီးကခွင့်ပြုတာကြောင့်တကြံရွာသူပြန်လာအပြီးငါးလပိုင်းလာဆန်းလောက်မှာတော့မွန်ညူတို့ရွာကလေးတို့လိုက်သွားဖြစ်ပါတော့တယ်တငငကြီးဖြစ်သူမွန်ညူကရန်ကုန်ကိုတက်လာပြီးမင်းလွင်အားလာခေါ်ပါတယ်တောင်ဝင်းကျင်တွင်မြင်တွေ့ရသမျှအရာအားလုံးကမင်းလွင်ရဲ့စိတ်ထဲမှာထူးဆန်းနေတယ်။အညာတွင်နှွေအခါမှာတော့တောင်ဝင်းကျင်ကချောက်တွေ့နေတော့လေမြို့ဝကျုံးမဒေသကတော့အယယာစိမ့်လန်းနေပါတယ်။ပဒင်ရောက်ပြီးတဲ့အခါရေလန်းခီးဖြင့်လှင်မတော်အကြီးကြီးစီးရပြီးမျက်စိတစုံရေပြင်ကြီးကိုမြင်တွေ့နေရတယ်။မုန်ညူအဲ့ဒါပင်လေလား။မင်းရလေကွာပေါက်ပေါက်ချာချာမြစ်ပင်ကြီးပါအဲ့ရောပဲကွာဒီလောက်ကြီးတဲ့မြစ်ကြီးငါမမြင်ဘူးဟာနှစ်နာရီခန့်လောက်လေမော်တော်စီးပြီးတဲ့နောက်မှာတော့စိတ်ကန်းတစ်ခုကိုကတ်တဲ့အခါဒိုစိတ်ကန်းမှနေပြီးလေတဲတဲလေးဖြင့်ဆက်ပြီးစီးကြရပြန်ပါတယ်နောက်ထပ်နိုင်ဝဲလောက်စီးပြီးတော့ရွာလေးတရွာကိုရောက်ခဲ့တော့တယ်ထိုရွာကလေးမှာရေပက်လက်ဝိုင်းထားသလိုထင်ရပြီးရွာအတွင်းတွင်လည်းရေလန်းကိုအဓိကထားပြီးအသုံးပြုကြတယ်အိမ်များကချင်းနဲ့ရှိအိမ်များဖြစ်ပြီးအိမ်ကြီးများပြီးအတော်ကြီးမားတဲ့ရွာလေးတစ်ရွာပါမွန်ညူတို့အိမ်မှာတော့တစ်သားတိုင်များဖြင့်ခိုင်ခိုင်ခန့်ခန့်တိစောက်ထားတာကိုတွေ့ရတယ်အိမ်ကလေးကိုလှည့်ကပ်လိုက်တာနဲ့အိမ်ပေါ်မှာကလေးငယ်များကပြေးထွက်လာကြတယ်ဒါငါကြီးဒါကငါညီမအငယ်ဆုံးသူတို့ကတော့ငါ့တူမကြီးကမွန်ညူကကလေးခုနှစ်ယောက်လုံးနဲ့မိတ်ဆက်ပေးလာပါတယ်ကလေးတွေကမင်းလွင်နားကိုအုံလံကြတယ်မင်းလွင်လည်းဘာကြီးဖုန်းကြီးစွန့်ပေးလိုက်တဲ့ကျုပ်မရွေးတော့များဘစ်ကွတ်မုံများကိုပေးလိုက်တဲ့အခါမှာတော့ပျော်ရွှင်စွာနဲ့လူရဲ့စားတောက်နေကြတော့တယ်မောင်မင်းလွင်တင်နေကြွပါမုံညူမှာအဖေမရှိတော့ဘူးအမေဖြစ်သူနေအမများတဝန်းခွဲအမျိုးများနဲ့သာအတူတူနေကြတယ်မွန်ညူတို့အိရှိမှာရန်တာတပွဲရေကပင်ကြီးအခြေကြီးရှိပြီးထိုမှကြီးလိုက်ရင်မြေပြင်ကျဲကြီးကိုလှမ်းမြင်နေရတယ်။ဒါရု
သားတို့စားလာကြပြီလား။သမင်းအသင်ချက်ထားတယ်။သမင်းဝိုင်းကဘုံဝိုင်းတပ်ဖွဲ့ဖြစ်နေတယ်။ဟင်းတွေကငါးများပစုံများကနန်းများချက်ထားပြီးငပိကလည်းတောင်းငပိမှွေးမှွေးချွတ်ချွတ်ကလေးဖြစ်ကတခွားသီးစိတ်များတည့်တည့်စိတ်များနဲ့ခဲန်းကျွတ်တီကလေးများဖြင့်အလွန်လိုက်ဖက်တဲ့အတွက်မင်းတို့လည်းသမင်းသုံးပကံလောက်စားလိုက်တော့တယ်။သမီးစားပြီးတဲ့အခါဘိုက်ကအတော်လေးနေပါပြီ။အိမ်ရှိမှထိုင်ပြီးမြေပြင်ကိုငေးကြည့်နေမိတယ်။အညူရောင်ရှည်များနဲ့ကောင်းကင်တွင်တိမ်ဆိုင်တယ်လင်များကပနံရနေတယ်။လေလေးများကတစည်းပြီးတစည်းမြေထဲကိုသွာလာနေကြတယ်။အကိုကြီးလက်ဖက်တော့စားပါဦး။ကောင်းမလေးတယောက်ကလာပြီးသူ့နားတွင်လက်ဖက်တော့နဲ့ရင်းနှီးချမ်းပန်းကိုလာချသွားတယ်။မင်းလေထိုကောင်မလေးကိုအကြကြီးကြီးနေမိတယ်။အသာခက်လက်လက်နဲ့မျက်နှာလေးကတမျိုးချစ်စရာကောင်းနေတယ်။ကောင်မလေးကရှက်ကူးရှက်ကန်းနဲ့အိမ်ထဲကိုပြန်ဝင်ပြေးသွားတော့တယ်။မကြခင်မိုးညူကသူ့နားကိုလာထိုင်နေတဲ့အတွက်ဟေးကုနာကဘာသူလဲဟာ။အောင်းမယ်အဲ့ဒါငါညမကွာ။ရောက်ပါဒါမျိုးကြောင့်မင်းငါလည်းမပြောပါလား။မင်းကိုမယုံလို့မပြောတာဟဲ့တငယ်ချင်းနှစ်ယောက်ရင်မောရင်လက်ဖက်စားကြတယ်လက်ဖက်တော့ဆိုပေမဲ့အကြော်သိမ့်မပါပဲလက်ဖက်အသားနဲ့ပစုံရောက်အကောင်ကြီးများနိုင်ရင်းနဲ့ပါဒါနဲ့မင်းတို့စီမှာငားတွေပေါ့ရင်နော်ဩမြေဝကျွန်းပေါ်ကတော့ငားတွေပစုံနေဆိုတာလှုပ်ပေါ်တာပေါ့ကွာကနန်းတွေဆိုရင်မစားချင်မှအဆုံပဲအေးကွာငါတော့ငါတိတ်မကြိုက်ဘူးမေ။ပစုံတို့ကနန်းတို့တော့တိတ်ကြိုက်တာကွာ။မင်းကြိုက်ရင်ငါရှားကြည့်မယ်လေ။ငါတို့ဒီညပိုက်သွားထောင်ရအောင်ကွာ။မင်းလည်းလိုက်ခဲ့။ဘဝသူတာရတာပေါ့။အေးလိုက်မယ်လိုက်မယ်။ဟိုဒါနဲ့ရအောင်။မင်းညမှာနာမည်ကဘယ်လိုခေါ်တော့မှာ။ဟေ့ကောင်။တည်ကြည့်မင်းဘာသာတော့မေးပါလားကွာ။မိုးညူကပြောလိုက်ခါမင်းလူရဲ့လက်မောင်းကိုလက်သီးနဲ့ထိုးလိုက်တော့တယ်။ဒီလိုနဲ့ညကိုရောက်လာခဲ့ပါပြီ။လာပြီးနေတာကြောင့်လကထိန်ထိန်တားနေပါလေ။ကောင်းကင်မှာတော့တင်းဆိုင်တင်းခဲချင်းများတုပ်ပြီးတုပ်သွားလာနေတယ်။မြစ်ထဲမှာမင်းလင်းနဲ့မွညူတို့ရောက်နေကြပါပြီ။လေးလေးတစီနဲ့မင်းရဲ့လေးတစ်ခုကိုလေပေါ်တွင်ထွန်းထားလိုက်တယ်။သုံးတော့နူတံမီးကိုမင်းလွေကကင်ထားပြီးမွညူကတော့လေကိုလော်ရင်းရွာမှထွက်လာခဲ့တယ်။တရွာလုံးကတိတ်ဆိတ်နေတော့လေပြူရုံမှာတော့လူကပြည့်နေတယ်ပြရက ကတော့ကြိုက်နေထလင်းကားပါမွညူတို့လေကလေးရွာကနေထွက်လာတော့မြေပြင်တွင်မီးလုံးတစ်လုံးကိုတွေးလိုက်ရတယ်မွညူဟိုဟိုမာရဟိုမာမင်းလည်းကလက်ညှိုးထိုးပြီးပြလိုက်တယ်မကြောက်ပါနဲ့ကွာအဲ့ဒါအဖို့ကြပါကွာပြောပြီးတဲ့နောက်မွညူကဆက်လက်လှော်ခိုက်လာတယ်အနာကိုရက်ခမလေးကလေးတစ်စီးနဲ့လူတစ်ယောက်ကိုတွေးလိုက်ရတော့တယ်မုံညူမင်းတို့ဘဲသွားကြမလို့လဲဒလချောင်းကိုသွားမလို့အဖွဲအေးအေးအေးတတိတော်ထားကြမိုးချုံနေပြီနောက်ပြီးသတိလဲပါတော့လားဟုတ်ကဲ့သူကကျွန်တော်တန်ငယ်ချင်းမှာအေးကွယ်မင်းကရွာခံဆိုတော့တတိပူထားဖို့ကွာဒါနဲ့အဖို့ပစုံကြားတွေဘယ်နှရှိနိုင်လဲဗျအဖို့ကြဆိုတဲ့အဖို့ကြီးကရင်မျက်နှာပြင်ကိုလက်ဖြင့်ကိုင်ကြည့်ရင်းနှိမ့်လိုက်မြင်လိုက်လှုပ်ကြည့်နေတယ်တလက်ချောင်းနဲ့တက်တဲ့အင်းအဆန်နားလောက်မှာဒီချိန်ရှိလောက်မဲကွာဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါအဖို့ကြထိုးသူပြောပြီးမိုးညူကဆက်လက်လှော်ခတ်သွားတော့တယ်အဖို့ကြကလည်းတရွတ်ရွတ်နဲ့လှော်ခတ်သွားတယ်နေပေါင်းမူညွေအဖိုးကြီးကဘဇုံတွေဘယ်နှရှိတယ်ဆိုတော့ဘလို့တည်တာတန်ငါအတက်ပညာတွေပေါ့ကွာအဖိုးကြီးကအနည်း60လောက်တန်ငါလှုပ်လာတာကွာရေကိုကိုင်းကြည့်ုံနန်းကြည့်ုံရေအယောင်ရေအသွားလာကိုကြည့်ုံနဲ့ဘယ်နှမှာဘာငါရှိတယ်ဘယ်နှမှာဘာဘဇုံရှိလောက်တယ်ဆိုပြီးအတက်ပြောနိုင်တယ်ကွာဟုတ်လားကွာဒါဆို तू ပြောတဲ့အတိုင်းတော့တကယ်ရှိရလားမူညွေကပြောလိုက်တယ်မေဟိုရောက်တော့တွေ့မှာပေါ့ကွာလေကလေးကရွာမှတွေးရီထွက်လာပြီး
但来强武阿面对的强力态度，归稳来把握的。但来强的嘛，努力阿面西部，得看点阿面别个里面，得龙山龙山古的对呀的。别的别的吃准，来木边面，来阿边面，该多面的碰乱你的。得看点人家这个那个，该多准嘛，他变多的。杨茂伦南阳谷带兵打开的，敌人嘛，强军阿茂伦军急速抓住的。母牛，哎，这白了。美女啊，该哪部嘛变蛋的嘞？米龙面谷人牛突然烂眉来查吧。米龙东里龙啊，该哪的嘛抓了皮？母牛变蛋抓来，该哪的变身抓来呢？美女哑巴的。哦，哎呀，送米掉对过，明天明天多么出来呢？哎，送米掉，好了。哎，好这里，弟弟大哥来买那票来个，哎，路送米掉的明天再来过。俺老在看外面五百块，交了一过。这送米掉对七千票多，没弄那点算有么啦？某牛也没过，没论个为国面皮多个嘞。不如，俺个表多弄来呢，好了。某牛个高年表来的，表哥，我俺不如弄来。没俺是亚罗夸没喏。某牛个谁改你吧嘞？没论嘞，毕竟你家高高年表来的。嘿，第六马宝这位，嘿个，不是也大跟表妹呢？表妹大叔表哥，阿里送你找的我，没人用的出来过，老毕人表谁表谁都表来，嘿呀，也玩么拉过，老几在么过啊？没人嘞，没用多外兄弟片，都某某变掉了嘞。送米到的口谷，人用的出来的，那个嘞表示表示路表来的，表路送到哪呢？托送米到嘛，有的也表过大把了的，这样呢，米龙的龙儿哦，变蛋的些吧。哎呀喂，土生来的，巴皮大嘞。第六卦，送米到这个，明年的都会米儿啊，明年明年木孙也米儿了，阿姑明年龙会米儿了没了。但没俺罗东路上米尼亚地的过，没人家，老太米龙的龙骨吧，人用的土烟飘水壶也就来提。土卡土米龙家嘞，阿公飘多少嘞？嘿呀，地上米到处呀，路路都讲没有了。土阿土尼亚米巴的过，路的土哪有多呢？上米到处个，路的那尾呀，特别别有多家的过。表演的嘛，来用面个这番变价了嘞。厂里的嘛，一来里面个，我用这片片他里头嘞。我个得得引路看了个。母牛个，伢爸妈洗的干着面裤，人牛脱片来多嘞，干面面头洗的脚，没人个连忙就比冷静你嘞。哎呀，爸妈那么追吧了。哦瓜，干着一年过年了哈。对面家境得得应该拿过摇篮了嘛，一边接机的姑姑难免来呀的。一边接机的人加班面包养你个加班出来不背你家的。嘿呀，对对你呢，嘘。母女个表来比离过阿大个里特别接了你的。明人嘞阿丹对他来比把我经过给看你的。我家境母女个人类甜蜜倒闭，一边结果人类甜蜜片吓出来的卡，一面的评论老客空包你的，不送面骨推来压的，不送面个甜蜜一样骨那样而听的空包瞄准你家的，母女个白骨色的骨骨又来别人了，不送面骨公车别来多的，公车变衰的来多，不送你个得龙得开机扒拉开的，真的不送你个咯，都呢被你阿老挂围住。欧来机特别多家的，母牛个刚刚比不送你个票你来的，不送你个白狗你妈空跑你的，
都不是娘姑，当着娘姑都抬了皮，白马干的也不是娘姑了，人呢甩票家下的。赵薇呀，别娘走。哎呀，母牛，我妈不是欧记洗的了的瓜。母牛哥，搞卡来卡。赵薇瓜，都啥人到了不？都等下人嘛，谁敢偷袭家个？这下等下多嘞，哪里不是你欠他皮下的？对人够没朋友瓜。没下来瓜，当初被压的了瓜，啊别也嘛变没的瓜。美女啊，说的个带来点卡，母女啊，带俺家新产品嘛，搞你来提。美女哥罗，新品的评论，特别别流利的，不是欧几股几个，啊带伢那边，盘起水准便宜的。第六呢，不是欧那股，啊大力来开家的，不是欧哥，枪杆兵马皮皮，土那嘛，等我多几的苦来洗你的。母女老太，过得些接来点卡，不是俺们家压的多。都来干我干别人好不送娘姑都来加入的。表示表示。美女哥偷偷表来这对母女哥干我摸起来比。嘿呀把对路来啊。好妈瓜好等我赌博个送米到的交流表示表明没表露过。美女表了嘛母女嘞等我赌博个乱起来去。拉过电风扇的腿，猫没大便呢。等我赌博嘛喽，你你弄那弄个一阵呢。啊，嘿哟，哎呀，哎呀，送米都冇不听那个。母女个，表表叔叔呢，两人大米个搬来卡，托等我多几时度，得皮皮托起来着。奥米里边，你要打便宜奥米来家里。等我赌博嘛，台内的阿刚几个，妹妹阿刚几的讲，上脚台内先撇撇，面露面个温冷你的。都是今年子嘛呗，土刚几个，乔伟那个空车来的。乔伟那个加币多来闹，这边傲慢那边，你你老金那龙个，都是那个历史都，那偏偏顾客让你那个追来下的。啊，哎呀，把讲一下，俺都不能老讲嘞。哎哟爸妈扔了你别走。母女个抬下来比老大哥高干来个老爸老的。土爷几个嘞都也闹干你来了给你。都来了闹嘛嘞谁面个不让苏比罗见你给你。没人嘞我你打着呗来我们追嘞老大哥都来了玩了人那个年轻年轻人。都来个嘞个大门太不年轻的路看啥呀比。都是你要阿姑老看你呀的。得了枪对我变出多嘛托你你爷爷没老金的老哈只要铁人见你给了的。等我今天要教教你是来老看来呀若阿姑要多嘛老看大姑也拿来家的。你要是老阿姑苏你个没你阿姑皮你呀皮只要你只要是个人不表来那边应该他阿姑变给家了的。应该要多把都姑嘛爸妈妈表了呗。不是找我谈啊，哎蘑菇别得拉家的。哎咱们个比如勇敢的变拉家的。都那屋嘞哎些干女默默的哎来家了的。第六呢你要得个亲姑要拉的卡马肉。啊。把他妈家里的蛋个母女个没人姑来地呢偷来的蛋皮皮。阿叔的蛋个肉没人他偶来的蛋皮皮。美女呢母女都等个今天哦一些干嘛啊都吃到汤杯哎你家境批判的。母女个偷来打招美女呢留来他来比。母女嘿呀你把别。是个人我们送得给妈呗母女个老的车偷来的对美女也免得过得提多遍的。来提阿个别那么美女那个变来加多的。那个追马的说说到一面睡觉来了叫那个有提到比如提来的。母女个都啊带着没去塞几个啊这跟我来着的。该家网友母女母女把别的。二路让我们送给马呗母女个没路也包括空来比没路也来边过啊这为你把着的。
မင်းလည်းမုံညိုလေပင်ညစ်တာကိုအကုန်ပြန်ခုခံပြီးကျွန်တော်ထဲမှာလုံထွေးနေကြတယ်။မကြခင်မှာတော့တအိမ်လုံးမိများထိန်လင်းလာပြီးတဲ့နောက်အိမ်သားများထွက်လာခဲ့ကြတယ်။မုံညိုကသူ့ဦးလေးနဲ့ဘာကြီးကတယောက်တစ်ဖက်ဝိုင်းပြီးချုပ်ထားလိုက်ကြပါတယ်။ထိုယောက်ျားသားကြီးများတော့မုံညိုကိုမနဲ့ချုပ်ထားရတယ်။တင်းကိုမကြည်နဲ့ဘူး။တင်းကိုမကြည်နဲ့ဘူး။ချက်ကအကွက်တော့အတန်ကြီးဖြင့်မုံညိုကပြောလာသည်မို့အိမ်သားများထိတ်လန့်သွားကြတယ်။ဟာမုံညိုတော့အပမီးလာပြီတင်နေ။ထို့သူပြောရင်မုံညိုရဲ့အမေကလက်အုပ်ချီကမုံညိုအရှိမဝင်ထိုင်လိုက်တယ်။ဘာသူလဲဘာကြောင့်မကျေနပ်တယ်လဲဆိုတာသိပြရစီ။နာကတလဲချောင်းကငပါကြီးပဲ။ရှင်ဒီကောင်ကငါကိုဆက်ထားတဲ့ငါတွေကိုယူလာခဲ့တယ်။ငါအဲ့ဒါကိုမကျေနပ်လို့ဒီကောင်ကိုမလာတော့လို့ပညာပေးမလို့ပဲ။ဒါပေမဲ့ဒီကောင်ကဖယားတရားမြဲတော့ဒီကောင်ကိုကတ်မရလို့မင်းလေးကိုလက်ညှိုးထိုးပြီးပြောနေတာပါ။အော်ငါပါကြီးရဲ့ဒီကလေးလေးကတနေသားကလေးပါ။ तू မသိလို့လုံးမိတာကိုဘွေမယူပါနဲ့ရှင်။ကလေးတွေကိုဒုက္ခမပေးပါနဲ့။နောက်နေ့ကျရင်ငါပါကြီးအတွက်စားတော့ဆက်ပေးပါမယ်။ကလေးတွေကိုဘွေမယူပါနဲ့ရှင်။တို့တို့ပြောလိုက်တော့မှမုံညူကလက်ပတ်ရင်တင်းဟင်းနဲ့ရေနေတော့တယ်။သူ့ကောင်းမှလည်းစောင်းငန်းစောင်းငန်းနဲ့ဖြစ်နေတယ်။ဟိုအကောင်မင်းလှုပ်ထားတာကိုမင်းမတောင်းမှန်ဘူးလား။မင်းလည်းဒီတော့မှကြောက်ကြောက်လန့်လန့်နေ။ကျွန်တော်မသိလို့လုံးမိတာကိုတောင်းပါပါခင်ဗျာ။အေးကောင်းပြီ။သူကမသိတာတကြောင်။နင်းတို့တောင်းမှန်နေတာကတကြောင်မို့ဒီတခါတော့ရှိစီတော့။နင်းတို့ပေးထားတဲ့ကလေးကိုနင်းတို့မမေ့ကြနဲ့။ငါပါကြီးကထို့သူပြောဆိုပြီးနောက်ရင်မောရင်မုံညူမှာခွေချသွားတော့တယ်။မုံညူကိုပေးရီတိုင်ချီမန်းတွေပတ်ပေးပြီးတိတ်လိုက်ရာမနဲ့လင်းမနိုးလာတော့တယ်။မင်းလင်းကတော့နှာခေါင်းသွေးတွေထွက်ပြီးမျက်နှာလေးဖူးရောက်နေတယ်။တောင်းမှပါလေတငယ်ချင်းဟာ။အေးငါလည်းညာဘာဖြစ်တော့မှမသိလိုက်ဘူးကွာ။ဒါနဲ့မင်းကဘာယူလာတာတော့။ဒီလိုကွာ။မင်းနဲ့ငါနောက်တစ်ခေါက်ပစံတွေဖြုတ်ကြတော့ကမ်းပေးမှာငါးချီးနှာခေါင်းတင်းနေတာနဲ့သူပါသူသေးနေကြတာလို့ထင်ပြီးငါလည်းကြောက်လာခဲ့တာကွာကောင်းရောကွာမင်းကလောဘကြီးတာဟုတ်ကွာအဲ့ဒါတန်ငါတချို့ကငါပါကြီးကိုဆက်ခဲ့တာကွာဟေးငါမှမသိတာပဲကွာတိုးတော်လေမုံညိုမိဘမြတ်ကဧည့်သည်မင်းလင်းကိုတိတ်မဆူပဲမုံညိုကသာဖိစူးနေတာမို့မင်းလင်းလည်းစင်မကောင်ဖြစ်ရပါတယ်ထိုနေချင်းပဲငါးနှကောင်กินပြီးအရဲ့တလုံးနဲ့တက်တဲ့အင်းအဝင်တင်းငုတ်တူကြီးပေါ်တွင်ငပါကြီးအားသွားဆက်တာရတယ်ဆယ်ရက်ဆိုတဲ့အချိန်ကတိတ်မကြလုံဘူးဟုထင်ရပါတယ်နောက်ပိုင်းတော့ရွာအနီးမှာရှိတဲ့ဖယားများလိုက်ဖူးကြတယ်ဒုံစံအတိုင်းမိုးညွန့်နဲ့ငါးဖန်းပိုက်ထောင်လုံရင်းနဲ့ဆယ်ရက်ကုံမမသိကုံသွားခဲ့ပါတယ်မင်းလင်းကိုပြန်လိုက်ဖို့တော့ဗစုံချောက်တွေငချောက်တွေငပိတွေကိုတနင်တပိုးကြီးလက်ဆောင်တဲပေးလိုက်ကြတယ်အိမ်မလေထွက်ခွာလိုက်ကြနဲ့အိမ်အရှိတွင်တမိသားစုလုံးထွက်လာပြီးသူ့ကိုလက်ပြနှုတ်ဆက်ကြတယ်မင်းလင်ကတော့လက်ပြနှုတ်ဆက်နေသူများထဲမှမိုးညိုရဲ့ညီမကလေးကိုလှမ်းကြည့်လိုက်မိတယ်သူမရဲ့မျက်ဝန်းတောင်းတွင်တွဲလဲခိုးနေတဲ့မျက်ရည်စအချို့ကိုမြင်တွေ့လိုက်ရတယ်မင်းလင်လည်းအဲ့ဒီနောက်ပိုင်းမိုးညိုတို့ရွာရောတက်တဲ့အင်းနဲ့ဒလက်ချောင်းကူပါတစ်ခေါက်မှထပ်မရောက်ဖြစ်တော့ပါဘူးအချောင်းကတော့ထိုနေ့မှပဲမင်းတို့ရဲ့အဖေအသေးသက်ဖြစ်တာကြောင့်ကြောင်မတက်နိုင်တော့ပဲရွာကိုပြန်သွားရင်ရွာမှာပဲတစ်သက်လုံးအခြေချသွားခြင်းကြောင့်ဖြစ်ပါတော့တယ်ခင်ဗျာအားလုံးကိုထူးပြီးကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်အခုဆက်လမ်းလေးကိုပြီးဆုံးသည့်တိုင်အောင်နာတော်တာဆင်ပေးသလိုနောက်ပုတ်ကျွေမှာလည်းယခုကဲ့သို့ပြီးဆုံးသည့်တိုင်အောင်နာတော်တာဆင်ပေးပါအောင်လို့မြစ်တာရက်ခံတောင်းဆိုပြရစီခင်ဗျာအားလုံးပဲကိုစိတ်နေပါစမ်းမချမ်းသာကြပါစေခင်ဗျာ